ကာဝဲလျှော်ရီပွင့်လင်းခွင့်ပြုတဲ့နေရာမှာအဲ့ဒီလုပ်ငန်းတွေလုပ်ကင်ဖို့အတွက်လိုအပ်တဲ့မီနီယာအခြေဝင်းကိုအစိုးရကတတ်မှတ်ပေးဖို့လိုအပ်တယ်လို့ကောလင်းမဲဆန္ဒနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးမျိုးစောအောင်ကအောက်ကလာရှိရဲ့ပြည်သူ့လွတ်တော်ပုံမှန်အစည်းအဝေးမှာပြောပါရယ်မော်တော်ယာဉ်ပြုပြင်တဲ့လုပ်ငန်းတွေတိုးတက်စီဖို့အတွက်လက်မှတ်ရကျွမ်းကျင်ဆက်ပြင်စရာ
ကျွန်တော်ရဲ့မိကုံးမှာပါတဲ့ညီနေရာကိစ္စကိုထက်သွင်းပြောကြတာကတော့အချို့ဝက်ရှော့တွေဟာလမ်းကျဉ်းကျဉ်းလေးမှာဖြစ်ပြီးလမ်းပိတ်ဆို့မှုတွေဟာဖြစ်စီတဲ့အတွက်ကြောင့်မလို့ဆန်ကျင်ဆန်ညွန်းနေမှာကျွန်တော်တို့နေရာကိစ္စကိုပါထက်သွင်းစဉ်းစားဖို့ပြောခြင်းဖြစ်ပါတယ်ကျွန်တော်တို့တွေစဉ်းစားရမှာကအချက်၃ချက်ရှိပါတယ်နိုင်ငံတကာကဖွင့်လာမယ့်မော်တော်ယာဉ်ဆက်ပြင်ဌာနနဲ့စဉ်းနှန်းတွေဖြစ်ပါတယ်ဒါတိအချက်ပါအခုလည်းပဲဖွင့်နေကြပါတယ်နောက်တစ်ချက်ကတော့မြန်မာနိုင်ငံကလက်ရှိမော်တော်ယာဉ်ဆက်ပြင်ဝန်ဆောင်မှုလုပ်ငန်းတွေဖြစ်ပါတယ်ဒါကတော့ကျွန်တော်တို့မမွေးရင်ကလေးနဲ့တမယိုးကြလုတ်ကင်လာကြတဲ့ဝါရင်ကျွမ်းကျင်ပညာရှင်ကြီးတွေဒါလုတ်ထားတဲ့လုပ်ငန်းတွေဖြစ်ပါတယ်နောက်တစ်ခုကတော့နောင်သင်တန်းတက်ကြမဲ့စင်ရတာကျွန်တော်တို့လူငယ်တွေဖြစ်ပါတယ်အဲ့တော့ဒီကဏ္ဍ၃ခုကိုကျွန်တော်တို့အဓိကစဉ်းစားရမှာဖြစ်ပါတယ်အဲ့ဒီမေးခွန်းကိုစက်မှုဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးခမောင်ချူကပြန်လည်ဖြေကြားတဲ့အခါနိုင်ငံတော်ကစက်မှုသင်တန်းကျောင်းတွေဖွင့်လှစ်ပြီးမော်တော်ယာဉ်ပြုပြင်ထိန်းသိမ်းတဲ့အတတ်ပညာတွေသင်ကြားပေးနေတယ်လို့စက်မှုသင်တန်းကျောင်း6ကျောင်းမှာအပြည်ပြည်ဆိုင်ရာဖွံ့ဖြိုးမှုမိဖက်အဖွဲ့အစည်းတွေဖြစ်တဲ့ဂျာမနီနိုင်ငံ၊ကိုရီးယားနိုင်ငံ၊အိန္ဒိယနိုင်ငံ၊တရုတ်နိုင်ငံကနည်းပညာတွေငွေကြေးအကူအညီတွေယူပြီးစင်တဲ၊မန္တလေး၊တာဂရ၊ပခုတ်ကူ၊မကွေးနဲ့မြင်းချံမြို့တွေမှာသင်ကြားပေးနေတယ်လို့ပြောပါရယ်။မော်တော်ယာဉ်ပြုပြင်ထိန်းသိမ်းတဲ့သင်တန်းကျောင်းတွေကိုတိုင်းဒေသကြီးနဲ့ပြည်နယ်၉ခုမှာဖွင့်လှစ်ခဲ့ပြီးသင်တန်းသား3,913 သင်တန်းပေးနိုင်ခဲ့တယ်လို့ပြည်ထောင်စုဝန်ကြီးကပြောပါရယ်။ကားဝက်ရှော့တွေကိုမြေနေရာအကျယ်ဝန်းသတ်မှတ်နိုင်ရေးကိုတော့မော်တော်ယာဉ်ဥပဒေအတည်ပြုနိုင်မှာသာဥပဒေပါအချက်လက်တွေအတိုင်းစာနှုန်းသတ်မှတ်နိုင်မယ်လို့ပြည်ထောင်စုဝန်ကြီးကပြောပါရယ်။မြန်မာနိုင်ငံမှာမော်တော်ယာဉ်အသက်ပညာသင်သင်တန်းကျောင်းတွေဖွင့်လှစ်နိုင်ဖို့အတွက်ဂျပန်နိုင်ငံအခြေစိုက်နစ္စန်ကမ္ပဏီကအကူအညီပေးဖို့အစိုးရနဲ့သဘောတူညီမှုရရှိထားပါရယ်။